အဲ့ဒီဒူတိုင်းမူကလည်းသူခေါက်ဆွဲတထုပ်ကိုသူတို့၄ယောက်လောက်စားပြီးတော့မှမနောတိုက်ပွဲအတွက်ဟိုရှိဟိုတာဝန်ထမ်းဆောင်ကလေးတို့အချင်းနေသူတို့စိုးနေမူချင်းနေအဲ့လိုမျိုးကြာစိတ်မကောင်းဘူးဗျ။အင်းရေးသားပါလေညီလေးရဆိုတဲ့စကားနဲ့မလုံလောက်ပါဘူး။အေးငိုပြီနော်။ဘောမအောင်တန်းသားခွေးတောင်းသားနဲ့မြင်နေတော့ဟိုမှာဒူးနဲ့မြင်ရင်တုံနေရပြီနော်။2024အကောင်းဆုံးတရုတ်ဆောင်ဒီကောင်တို့ဟိုဘောမငါးမင်းဆွေတို့ကဲတော့ကျွန်တော်ဒီနေ့ဩဂတ်စ်လ16ရက်နေ့တင်းလယ်ပိုင်းထီကိုတရင်ကောင်းလေးတွေကျွန်တော်များရှိပါတယ်အဲ့တော့ကျွန်တော်တို့ပထမဦးဆုံးကတော့မင်းအညာတယ်ကျွန်တော်တင်ပေးထားတယ်ဒီပင်းရဲ့ကျွန်တော်ကိစ္စကိုအဲ့တော့ကျွန်တော်တို့အညာမှာပထမဦးဆုံးဇေဥပောက်သွားတဲ့မြို့လို့ပြောလို့ရပါတယ်ဒီကနေ့မနေ့ဆိုရင်မင်းအညာတီကိုကျွန်တော်တိုက်ပွဲတွေပြင်းထန်နေပြီးတော့ပြုခွေးရင်လည်းကျွန်တော်စစ်တပ်မိသားစုဝင်တွေလည်းချရဆိုပြီးတော့ကျွန်တော်တင်ပေးခဲ့ပါတယ်အဲ့တော့ဒီကနေ့မနေ့မှာဆိုရင်ဒီပင်းမြို့နဲ့တစ်ခုလုံးကိုတော်လိုက်တံများကတိုက်ခိုက်သိမ့်ပိုက်ရရှိပြီးတော့စစ်ကုံစီကလေးချောင်းတိုက်ခိုက်မှုပြင်းထန်စွာခုခံတော့လေဒီပင်းကိုတော်လိုက်တံများကရရှိလိုက်ပါတယ်ဆိုပြီးတော့ကျွန်တော်ဘေးနားမှာဓာတ်ပုံလေးတွေခြာပေးထားပါတယ်အဲ့တော့မနေ့ကညလည်းကျွန်တော်ပြောတယ်ကျွန်တော်ကြားလာတော့အမျိုးရုပ်ဝါသွားနဲ့အမျိုးရုပ်ငပေါက်ကတပည့်တွေပြူခိုးတွေတော်တော်လေးကိုကျွန်တော်အသေးပြောင်းပြီးများတယ်လို့ပြောတယ်နောက်မှလည်းအမျိုးရုပ်ငပေါက်ကလိုင်းမုံတင်းပြီးတော့ငုံချင်းချလာတယ်ဗီဒီယိုဖိုင်လေးတွေပါပါတယ်အဲ့တော့ဒါကတော့ကျွန်တော်ပရမဦးဆုံးအညမှာဇေယျပေါက်ပါတယ်ကျွန်တော်ဒီပင်းမျိုးကတော့လုံလုံရကျွန်တော်တော်လိုက်တံများကတိုက်ခိုက်သိမ့်ပါကျွန်တော်ရရှိလိုက်တဲ့ပရမအုပ်ဆုံးတရင်ကောင်တပုတ်ပါပဲအဲ့တော့ကျွန်တော်တို့တဆက်ထဲမှာပဲတပိတ်ကြီးမှာလေခါလိုက်ရတင်လေးရှိတန်ရင်နေဖော်တော့ကျွန်တော်တို့လမ်းစုံမှာစစ်ကောင်စီစခန်းကိုသိမ့်ပါရရှိမှုမှာစစ်သား20ကျော်လောက်တိတ်ဆုံးပြီးတော့စစ်တပ်ရဲ့ဘလူးစစ်ကြောင်းမှာစစ်ကြောင်းမှုအပါအဝင်စစ်သား5ဦးအရှင်ဖန်းစီရမိပါတယ်ဆိုပြီးတော့ရှင်းစင်တော်စင်ခေတ်သစ်မီဒီယာဖော်ပြလာပါတယ်အရှင်ဖန်းစီရမိသူများမှာစစ်တပ်ရဲ့ဘလူးစစ်ကြောင်းမှာဖြစ်ပြီးတော့စစ်ကြောင်းမှုအပါအဝင်စစ်သား5ဦးအရှင်ဖန်းစီရရှိကြောင်းစစ်တပ်ရဲ့ဘလူးစစ်ကြောင်းတွေပြည်သူများကိုရဲစွဲစွာတပ်ဖြတ်သောစစ်ကြောင်းဖြစ်ပြီးတော့ခေါင်းဖြတ်ခြေဖြတ်လက်ဖြတ်စသည်ဖြင့်ရဲရဲစဲစဲတပ်ဖြတ်မှုများကိုကျူးလွန်ခဲ့သောစစ်တပ်စစ်ကြောင်းဖြစ်ပါလေဆိုတော့ခွေးကြောင်းသားလေးဝစ်လဲတာအယောက်20သေတာတော့မင်းတို့ကောင်တွေနဲတော်နဲနေတယ်အဲ့တော့အရှင်ဖမ်းပြီးတဲ့9ယောက်လည်းအရှင်မထားပါဘူးလို့ကျွန်တော်ပြောခြင်းတယ်အဲ့တော့ဒီကောင်တွေမာလကီးရသွားတဲ့ဓာတ်ပုံတွေကတော့ YouTube ရဲ့စီမီစီကနေမြင်ရင်ကျွန်တော်ပြန်ပြီးတော့မတင်ပြတော့ပါဘူးဒီကောင်တွေဝစ်လဲတာခွေးသေးဝဲစုကိုသေတဲ့ဓာတ်ပုံတွေပါပဲအဲ့တော့ဒါကတော့ဒုတိယကျွန်တော်ဒီကနေ့မနေ့တရင်ကောင်တပုတ်ပါပဲနောက်ထပ်ကျွန်တော်သတင်းပို့ကတော့ PDM များ၏ထိုးစစ်ကိုမခုခံနိုင်မှုဖြင့်အလဲပိုင်းတိုင်းစစ်ဒဏ္ဍာရီတိုင်းဘူးဗိုလ်ချုပ်အောင်ခိုင်ဝင်းယာရုမှဖြုတ်ပယ်အရေးကိုခံပြီးတော့တိုင်းဘူးအသည့်ဖြစ်ဗိုလ်ချုပ်ကျော်ကူထိုက်ကိုခန့်အပ်ပြန်ပါတယ်ဆိုပြီးတော့ခေတ်သစ်မီဒီယာတွေထပ်ပြီးတော့ဖော်ပြထားပါတယ်အဲ့တော့စောက်ရှက်တွေကွဲတာပေါ့ကွာနော်အဲ့တော့ PDM ရဲ့ထိုးစစ်ကိုမခုခံနိုင်လို့ဆိုပြီးတော့တို့ရဲ့ဘဘကြီးကနော်ဒီကျွန်တော်တို့အလဲပိုင်းတိုင်းဘူးဗိုလ်ချုပ်အောင်ခိုင်ဝင်းကိုယာရုမှဖြုတ်ထုတ်ဒါကျွန်တော်တို့ဖယ်ရှားပြီးတော့တိုင်းမှုအသည့်ပြည်ဗိုလ်ချုပ်ကျော်ကိုထိုက်ကိုခန့်လိုက်ပါတယ်ဆိုတော့ကအဓိကအားဖြင့်တဲ့မန္တလေးတိုင်းမှာ PDM များကြီးကျွန်တော်တို့ထိုးစစ်ကိုမခုခံနိုင်ဖြစ်ရာထူးမှဖြုတ်ပယ်အနာပေးအရေးယူခံခြင်းဖြစ်ကြောင်းဗိုလ်ချုပ်အောင်ခိုင်ဝင်းဒီစစ်တပ်သူအပတ်စဉ်36ကျောင်းစင်းဖြစ်ပြီးတော့တတိယကံတိုင်းစစ်တနာသူတိုင်းမှုအဖြစ်မှဒါ11တိုင်းမှုအဖြစ်လွန်ခဲ့သောတလခါကမှပြောင်းရွှေ့ခန့်အပ်ခံကြောင်းသိရပါတယ်ဆိုတော့အော်သူတို့ခင်ဗျားမလေးတလပဲရှိသေးတယ်ရာထူးတော့ကျွန်တော်ပုံပုံလေးနဲ့မထိုင်လိုက်ရအောင်အဲ့တော့ PDM တွေမခုခံနိုင်လို့ဆိုပြီးတော့ကဘာအစဉ်35ရှိတဲ့ Standard Army ကဒီက3နှစ်တာကြာကြာပဲရှိတဲ့ PDF ကိုမထင်းချုံနိုင်လို့ဆိုပြီးတော့တိုင်းမိုးတွေကစဖြုတ်ထုတ်ခံရတဲ့သတင်းပါပဲ။နောက်ဆုံးမွေးကျွန်တော်သတင်းပို့ကတော့ရခိုင်စစ်ပွဲအရှိန်အားတဲ့ AAW တိုင်းဒီကိုကျွန်တော်ရိုက်ခိုက်လာတဲ့သတင်းပါပဲ။ရခိုင်တပ်တော်ကျွန်တော်တို့ AAW ဝင်ရောက်လာတဲ့မြို့နယ်တွေမှာစစ်ကောင်စီကလုံခြုံရေးတွန်းမိပြီးတော့စစ်ဆင်မှုတွေကျွန်တော်တင်းကျပ်နေပါလေ။မနေ့ကလည်းကျွန်တော်အကိစ္စကိုပြောတယ်။ AAW တိုင်းဒီကိုရခိုင်တပ်တော် AAW ဝင်ရောက်လာမဲ့သတင်းတွေပြန့်နှံ့နေမှုကြောင့်စစ်ကောင်စီအားတဲ့လုံခြုံရေးတွန်းမိတဲ့အပြင်စစ်စင်မှုတွေကိုရခိုင်ကားနဲ့ပုံမှုတင်းကျပ်သွားလုံဆောင်လာပါလေဆိုပြီးတော့ပသိမ်မြို့အမှတ်နဲ့ရက်ွက်ဒေသခံတူကပြောပါတယ်ရခိုင်ပြည်ကွာမြို့နယ်မှာစစ်ဆောင်အများအပြားအင်အားယူတိုင်းသူဝင်ရောက်လာကြစစ်ဆောင်တွေနဲ့ရုံးတော့ကအေတပ်ဖွဲ့ဝင်တွေဝင်ရောက်လာမှာကိုစစ်ကောင်စီကစိုးရင်ပြီးတော့အခုလိုတွေစစ်ဆင်းနေတာပေါ့ဆိုပြီးတော့ဒေသခံတွေကပြောပါတယ်အဲ့တော့ဒီကောင်တွေဘလောက်ကြောက်ချီးပန်းလဲဆိုကျွန်တော်အခုဆိုရခိုင်တို့အေးရကျွန်တော်တို့ကျင်းတလီမြို့နော်ကျွန်တော်လည်းခဏမှလာကျင်းတလီမြို့ကိုကျွန်တော်တိမ့်မှတ်ပြီးတဲ့နောက်မှာကျင်းချောင်းမှာတိုက်ပွဲတွေဖြစ်ပွားပြီးတော့ကွာမှာလည်းတိုက်ပွဲတွေဖြစ်နေတယ်ကွာဥသာကျွန်တော်ရမယ်ဆိုရင် AAW တိုင်းကိုကျွန်တော်တို့ခိုးဘက်ကတောင်းနေရှိတယ်ကျွန်တော်ကွင်းကောက်မြန်အောင်ကြိုင်ခင်းဘက်ကလည်းစတဲ့ပြီးတော့ဝင်ရောက်လာနေဆိုတော့တတိယနေ့ကျတော့တော်တော်လေးကိုစစ်စေးတွေတင်းကျပ်ပြီးတော့ကြောက်ချီးတွေပန်းနေဆိုတော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းဒီတစ်ဖက်ကတော့နောက်ဆုံးသိရတဲ့တတိယနေ့ကိုတက်နိုင်တဲ့လောက်အချင်းချင်းပြီးတော့ဖတ်ပြပေးတာပါအဲ့တော့ကျွန်တော်နောက်မှာဒီနေ့ MMD ရဗီဒီယိုပိုင်းတစ်ခုကျွန်တော်တက်လာပြန်ပါတယ်အချမ်းမဲ့စစ်ရှုံးကွန်ဖီကျွန်တော်ဖန်းစီရမိတဲ့စစ်တုံပန်းတွေအကုန်လုံးကိုကောင်းကောင်းမွန်မွန်ကျွန်တော်ပြောဆိုဆက်ဆံပြီးတော့ရိတ်ခါချောင်းတွေထည့်ပေးပြီးတော့သူတို့ရဲ့အိမ်ကိုပြန်လှုပ်ပြီးတော့စစ်ကုံစီနဲ့မပူပေါင်းမှုပြောထားတဲ့ဗီဒီယိုပိုင်းလေးကိုစပြီးတော့ကြည့်လိုက်ရအောင်ပြန်ဟုတ်သူတို့ဆရာတို့အနာကနာလာထားလိုက်ဟုတ်ပါဘူးအားပေါ်ကျတော့ကျွန်တော်တို့ထားထားလိုက်ဟုတ်ပါဘူးဆက်လိုက်ပါအားကြီးလို့ရှိရင်
好了，说到讲到阿哥，阿哥讲到跟不老会哦，那干这个难办嘞的。好的。好了，说到你那个密码大概多少？你看一下啊，啊，他说是啊，啊，一百八的。这标准是啊，一百八的。因为这个资料在编辑嘛。哼，姑妈，好个好个出来一位。两个最近那个工电用电力都不买了，好，完了，好，我干部养的，也是兄弟们，我跟他表示干拿房的，好，一点不买，好的，再见，龙龙炯炯，阿龙是谁的？干部在不咯？好，给俺老妈明天来没咯？一点还没走，好个出来没咯？哼，俺讲的公路，咱们是香港这些排名的，虽然我工电不看嘛，给他妈去 ！NBM 是标你家的，给哪里来的嘛？你那手机皮都不够的，不帮我修的，俺都没有弄，平时还教我们修。给他妈，一看就是台北来的。给他妈去弄，俺在几百里过了嘛。给俺们弄红包也够个，宝马拿了呗，弄奥达啥亏的让他带呢，弄这么多人也够呢，明年单呗。说是皮都不够，不帮没事，对了，没有让这种中队的也讲不起，苦了 ，MMD 也是高兴了，这种你把工满心呀，啊，工农边头的，不他妈这种单没打算的，小帮就那趟你把我来，第二股这种没打算就是我，不是俺当卑鄙了，都东农亏鄙了，边鄙了，落的，苦啊，这种那送了件十多万的工农哦，啊，这边是亏的呢，不帮没呢，对了，用对了，边铺那送你的单。别米罗录别的 video 吧，今天们呢 ，MMD 啊，这种都是 social media 嘛，电台罗这种别米罗 share 了吧，罗，没弄光的，少些些，光这个是说，两批罗米罗 ，PD 吧，我写的吧，罗表情的，这罗没有的，嘛，奖金我送你表了吧，我来两部，秒别的，宝马罗别，奥达啥，亏的啷咋的，是搞，哪趟没说了，明年啊，提别嘛，没有我多呢，我包括提别，别亏的，对了嘛，到来别说了，哎罗，能嘛，没有我包括，都罗别个别亏的，对面别罗开了别说的，来么对别罗偏光米罗，目前的其他吧的这种设备罗。拿上去了呀！我们家。啊，我这种大概个十多号的，沿路沿啊，龙岩的大埔边的吧，边的。嗯。别个是个六安的吧，一片啊的，喏。那大概十多号不，喏，是吧？嗯。啊，我这种那啥个路径，那南大门西北过面，喏，那大概离奥切啊，大概库，我这种米达数的哦。嗯。离埃丹嘛，走路线，大概米达数的面一些，喏。大家个石头嘛，走路行，米大路的，米高米大的米的，伢也行，他们都爬楼梯了，他们都爬楼梯了。哎，古罗没，古罗啊，别古是古的，罗安的米的，他们都啊爬楼别古别么了，嗯，爬楼古你别哪么了，我今天吃的，对，喏，啊罗，乌镇路啊嘞，都是表嘞，这天老古呗，乌镇路啊，电米路压的，嗯，啊罗，乌镇看那看那不的，啊的呀，米高大的米的，盖瓦，米高格里的，盖瓦，米高奥个的，爬嘞。牙齿割了的没好了啦，不就也割了的，不就也打的米的，没好了啦，牛的没好了啦，那都打的米的没好了，那都改变吧。喏，喏，都哭啊！咱那米边的人有他妈，咱排那都哭喷边没喏。哎呀，你家里哪趟进来哦？喏，那米边的人嘛喏。哪里？哎。单位呢也要离家，近的离远，近江远嘛，近的离那近江远嘛，企业是咱厂离的呀，比的呢也要平平常常带开的，啊，生意嘛就大概收不了的，
ปิ๊ดเลยเนาะเอ้ยโมบีเนาะบ่มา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 
娘讲跟油毛撇皮嘛，不等于不闻闻我撇。哎，阿拉的怎样啥的，要讲的咯。我老的也跟油毛。哎，你住在木瓦嘞？都靠水在透过，都里要了三米多嘛。嘛喏，大伯，阿对，我是我，大伯常常给都。今年多少岁？我今年二十五加，谁不讲我撇？嗯。喏，明年可能来里的亲妈，老孙碰到龙文来嘞，没压着屋嘞。嗯。蔬菜六块九块嘞嘞。嗯。收块块那么当下午的，其实可能也滴滴的，苦干干的，都落得来拿的，啥方面都打稳基本干的。嗯，其他话的你厉害，虽然是干的，没弄老板屋。哎，我比喏，我嘛熬得那亏得老大嘞，明年老嘛，都那明年都那样喏。那他们那生意，广东对手的广东，我宝马阿没水着。嗯，哎，啊，哈哈哈哈哈哈！谁不高？我爱的，是啦。嗯，我吃啊，努力啊的。嗯，你干嘛？你厉害，所以自家那么多老板屋的，嗯，不急的。哈哈哈哈哈！那些给的吃的比都吃的，比都比也阿龙的彭丽，人都问你比别的，看看说他们吃啥都五天买烟的。嗯。那不都我别的也没来的，那都别人偏在亏也没来的，那都不都我妈别的都没压着乌的。啊！哈哈哈哈哈哈！哎，那宝马也灭一个，灭了那宝马机，被打都灭了，然后就是。干的在。嗯。哎，被打都灭一个，那我讲了，马机。好。哈哈哈哈哈哈！哎，那钱就要退不回。跟住哦，喏，今日我三百边过啦，话你还送啦，你冇报，今日四天咪讲路嘢都冇哩，今日我拍片嘅，今日拍片哩，嗯，六三号三百号，啊，比多系几多？明年喏，明年宝马奥丹山拿了边喏亏得啷子，没有用的耶，明年我阿妹今年的皮皮又来维修了，他今日。你那个木的比如白的，火龙啊比如白，他们的西亚嘛，靠多要透过土台木啊，来要了面纱的、盖纱的，见到了表演布的片嘛是喽。哎呀，为台木的皮皮新来的，就搞过来，但凡破面纱的，见到我就看嘛。啊，过春了，见到就看那种，哎呀，这一代这些的啊，这一代里呢，见到了哎，那没有看那么白，这一代里啊，见到这一代里没有啊，加多比，这一代里没有加的，哎，比如话吧，见到的皮皮呢，光嘛，但不会的，就留片里的，光的，你看到下面一说，哎呀，为台木，见到所有的就是见到广告、面红、奖金，哎，不像你嘛，当的起的，特别个啥比如新路苗，不等于那个业绩没稳，哎，不个啥比如新路苗，啥新就哎呀，为没白起的，哎，啥新没说赢。关我不干，就面红奖金不干的，啥比如投资的，虽然没收益咯，这偏偏的就咯，也要为他们股交了，比如说，也要为他们就是吃亏一样的，就咯，你股哪里，公路上嘞，先聊的就开始股补台出来，哎咯，宝马奥丹啥就咯，罗宾啊，帕的，咩一家买钱，这偏偏的你干哪边，对面不公平，对公平，直接特别咯，我话我没说了，哎咯，什么嘞，没有我包括都会偏亏的，就咯，你股对面哈的，就咯，明年底边嘛偏亏欧数，我都话偏亏了，就咯，对面家里出来，哎咯。那嘛，那双倍的保年呢？嘛，你也来就弄特别咯，但那几个破事情呢？美利坚破呢就弄准备的呢，最上家的哎咯，哎呀，下那个把人骗了来说，你比如你有保了没说？那嘛，将有没了好跟你偷来就弄设备咯，哪能进来用？嘛，那个嘞 ，NUCC 保卫 K3C 不呢 ？K3C 是哪个？个钱？嗯，个烟 ？KNU？ 那比如个呀？嗯，比如。K3C C 是啥个钱？哎，离破呢？哎，离破呢 ？American 欧苏呢 ？American 啊，的 USAID 或 USAID USA 的破耶，然后 American 啊的南京将军就是那耶，大名干报告，第报告的，都是人民的孙立家人提的，是吧？有些信息呢，个老年的出来这边，你东北个 NUG 呢包呢 ，NUCC 呢包呢，包边 American 欧苏呢，都包边着，对吧？第一个地方，我们嘛比如包二个九十来的钱嘛，你嘛收完的那啥，你嘛那些那啥个收完的第二个六千七来的钱嘛，第二个六千七来的钱嘛，另外都是把个保安给包了的，给啥？哎啦嘞，
တို့ကိုယ်တိုင်မရတော့ဘူးဆိုပြီးတော့ပုံပေါ်လာတာထောက်ကိုပြောလာတဲ့အထိဖြစ်လာတယ်ဘာထောက်ပြောလဲဆိုတော့တို့ကအဲ့ဒီအဖွဲ့အစည်းတွေအကုန်လုံးကိုလိုအပ်တာတွေပုံထောက်ပါမယ်ဒါပဲလေပြောလာတယ်ဆိုတော့ဒီလိုပဲလာဒီလိုလိုအပ်တာပုံထောက်ပါမယ်ဆိုပြီးတော့မနေ့ကထပ်ဆွေးနွေးလိုက်တဲ့အခါကျတော့ကျွန်တော်တို့နိုင်ငံမှာနောက်ထပ်စစ်ပွဲတွေထပ်မြင်အောင်မဆိုအတိတ်ပဲချင်းချင်းပေါ်ဟိုပြောရရင်တော့ဗျ American Baguette ပေးထားတဲ့အုပ်စုနဲ့တရုတ် Baguette ပေးထားတဲ့အုပ်စုဆိုနှစ်စုရှိခဲ့တယ်အဲ့ဒီနှစ်စုကရှမ်းမြောက်တောင်ဘက်မှာ mix ဖြစ်သွားတယ်အခု separate ပြဖြစ်တယ် separate ပေါ့ဟိုပြန်ဖြစ်သွားတယ်ပြန်꿰ပဲ꿰သွားတယ်ပေါ့နော်ဆိုတော့ကောတော့ပြီမဲ့ဒီဘက်ကဒီတရုတ်နောက်ခံပေးထားတဲ့အုပ်စုတွေကသူ့ဟာသူအဲ့ဒီမှာယက်နေပြီးတော့ဟိုဘက်ဆိုသွားပြီးတော့ပေါင်းလာရင်ရှော့ကောင်းရှော့လာနိုင်တယ်ဒါပေမဲ့တစ်ဖက်မှာတော့ဒီဘက်အုပ်စုကတော့ပြန်ပြီး mountain လာနိုင်တယ်ပြန်ဆွတ်တင်လာနိုင်တယ်ဒါကြောင့်လဲကျွန်တော်ထင်တယ်ခုမြန်မာပြည်အလဲပိုင်းစကိုင်းမြန်မာပြည်အထက်ပိုင်းပေါ့နော်ဟိုစကိုင်းတဲကမြို့သုံးမြို့မှာတိုက်ပွဲတွေကြီးကြီးဖြစ်နေတယ်အဲ့အဓိကအပေါ်ဝမ်းမြို့ဆိုပင်လယ်ဘူးတို့အာပင်လယ်ဘူးနဲ့နောက်ဟွာလေးအဲ့နားမှာရှိတဲ့အင်ဒေါ်လိုပေါ့အဲ့ဘက်ချမ်းနေကိုတော့ဒါကချင်းနဲ့ဆက်နေတဲ့နေရာတွေအဲ့နေရာမှာတိုက်ပွဲလာဖြစ်နေတယ်တိုက်ပွဲပြန်ကြီးကြီးဖြစ်နေတယ်ဒီဘက်ကအောက်မှာအောက်မှာတပည့်ရဲမှာဖြစ်တာလည်းရှိပါတယ်ဆိုတော့ဘေးကဆိုးအောင်ဖြစ်သွားပြီဒါကြီးအားလုံးကဆက်ဆက်နေတယ်ဆက်ဆက်ဘာဆက်ဖြစ်မလဲမင်းဒီဘွဲ့၃ဘွဲ့ဒီဘွဲ့ K3C ဆိုတော့ဒီ၄ဘွဲ့နဲ့ဒီဘက်ကအမေရိကန်အုပ်စုတွေတွေ့လိုက်တယ်ဆိုတော့ကိစ္စကမြန်မာပြည်ရဲ့နောက်ထပ်ဘယ်နေရာမှာတိုက်ပွဲတွေထပ်ပေါ်အောင်မလဲဘယ်နေရာဟာတို့ရီမန်းချက်လဲဆိုတဲ့ဟာတွေရှိလာတယ်အဲ့တော့ကျွန်တော်တို့ဒီတစ်ခေါက်တိုက်ပွဲတွေကကရင်ပြည်နယ်နဲ့မြန်မာပြည်အလဲပိုင်းနေပြည်တော်ဦးတည်တယ်လားတိုက်ပွဲဖြစ်လာနိုင်တယ်လို့ကျွန်တော်တို့မြင်တယ်လာမယ်လာမယ်လာမယ်ငါတို့ဘက်ကကာကွယ်ရေးဝန်ကြီးဦးရင်မုံပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့လမ်းများအားလုံးနေပြည်တော်တို့ဆိုတာကျွန်တော်အမှန်ကန်နေဖြစ်လာပါပဲအဲ့တော့ဒီကောင်းလေးဘလို့တွေပဲဝါရမိုင်းဖြစ်မယ်ဒီကောင်းလေးဘက်ကအခုဘလို့ဝါရမိုင်းဖြစ်နေလဲဆိုတော့ Telegram Channel တွေမှာဒီဝိုင်းကြီးပြန်သွားပြီးတဲ့နောက်မှာတဲ့ဒီကျွန်တော်တို့တရုတ်ကဩဇာကအဖွဲ၃ဘွဲ့ပေါ့နော် TIA လေး MMDA နဲ့ကျွန်တော်တို့ဒီဘက်ကဒီအဖွဲ၃ဘွဲ့ရခိုင်တို့ A တို့မပေါ့အဲ TIA လေးနဲ့ကျွန်တော်ဒီ MMDA နဲ့ဒီ Water ဘွဲ့တွေကဝိုင်းကြီးပြန်သွားပြီးတဲ့နောက်မှာတဲ့ဝိုင်းကြီးကခေါ်ယူပြီးတော့ဒီကျွန်တော်တို့ Hiking Sunny ဘက်တကူထပ်ခေါ်ပြီးဒီကောင်းလေးသတိထပ်ပေးဦးမယ်လေသတိထပ်ပေးပြီးတော့သူတို့ကတဖြည်းဖြည်းနဲ့ပြန်ပြီးတော့ဆုတ်လာနေမယ်အခုရှမ်းမြောက်မှာဆိုတဖြည်းဖြည်းနဲ့ဒီကောင်းလေးပြန်ပြီးတော့ဆုတ်လာပြီးလေ PDF တွေကိုထိုးချင်းပြီးတော့ဒီကောင်းလေးကတဖြည်းဖြည်းပြန်ဆုတ်ခွာတော့မယ်ဆိုတော့မင်းတို့ကောင်းလေးဘလို့ဒီပဲဝါရမိုင်းတွေဖြတ်ပြန်သွေးတွေခွဲခွဲနောက်ဆုံးအစီပြန်ပြီးတော့ဆုတ်ခဲ့သည်ရှင်တော်ယူနီဖောင်းပြောင်းပြီးတော့ပြန်တက်အောင်ပဲတရားလေးကကဲဥမာထားပါတော့မင်းတို့ဖြည့်စီခြင်းတဲ့အတိုင်းဆုတ်ပေးလိုက်ပြီးတော့ယူနီဖောင်းတွေပြောင်းပြီးတော့အကုန်လုံး MWB နဲ့ပေါင်းပြီးတော့တိုက်မယ်ဆိုရင်မင်းတို့ပြေဦးနေရတယ်တိတ်တော့မကြတော့ကျွန်တော်ကြားတယ်ပြေဦးနေမှာလော်ဒေါင်းချမယ်လို့သတင်းတွေကလည်းထွက်နေတယ်အဲ့တော့အခုနောက်ဆုံးမှဒီကောင်ဟောကိန်းထုတ်ခဲ့တဲ့အတိုင်းပဲ KIA တော့မပေါအောင်ကျွန်တော်အမေရိကန်ဆွေးနွေးထဲမှာမနေ့ကခွေးတောင်းသားကြုံဆိုးကဘာမှနားလည်ပဲနဲ့ KIA လို့ထည့်ပြီးတော့ပြောရတယ်KI မပါပါဘူး KI ရတော့မသိဘူးနောက်ကနေတရုတ်ကြီးမချက်လို့ဘာလာတော့မသိဘူးအမေရိကန်နဲ့ဆွေးနွေးထဲမှာ KI မပါဘူးဒါမှနဲ့ KN Unit ဘာနဲ့အခုဆိုမြန်မာနိုင်ငံအလဲပိုင်းနဲ့နေပြည်တော်ထိကိုမကြပြီးမှာကျွန်တော်တို့ရဲ့ကာကွယ်ရေးဝန်ကြီးဦးရင်မုံပြောတဲ့အတိုင်းပဲလမ်းများအားလုံးနေပြည်တော်ဆိုတာကျွန်တော်ဖြစ်လာတော့မှာပြီဆိုတော့အဲ့တော့ကျွန်တော်မုံတို့မှာစိတ်တကြလို့မြောင်းအားတင်းထားပါတော်လိုင်းကြီးမှာလည်းနိုင်တဲ့လောက်လေးတွေပါဝင်ပေးပါအောင်လို့ပြောနေဒီနေ့နေ့လယ်ပိုင်းတစ်ဖြက်ကတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ရတော့ထိုးစံတိုင်းပဲညကြမှာပဲနောက်ထပ်သတင်းကောင်းလေးနဲ့ပြန်လာခဲ့ပါအောင်မယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ